အားလုံးပဲမင်္ဂလာပါကျွန်မဒီနေ့စတင်ပြီးတော့ပြောကြားပေးမယ့် tools လေးကတော့ Apple 2ပဲဖြစ်ပါတယ် Apple 2ကတော့သူရဲ့ short key ကတော့ shift O ပါဟုတ်ကဲ့ Apple 2ကဘယ်လိုနေရာတွေမှာအသုံးဝင်လဲဆိုလို့ရှိရင်ကျွန်မတို့ pamphlet design တွေ book cover design တွေကိုဒီလို screen တစ်မျက်နှာတွေမှာကျွန်မတို့ဒီလိုမျိုးတစ်ဖက် screen တစ်မျက်နှာတွေမှာကျွန်မတို့ design ကိုတစ်မျိုးတည်းဆွဲတဲ့အခါမျိုးတွေမှာအသုံးဝင်တာဖြစ်ပါတယ်ဒီမျိုး Apple 2လေးမြောက်များစွာထားပြီးတော့ကျွန်တော်တို့အမှာ cover အတွက်က Apple တနေရာတခြားစာမျက်နှာတွေအတွက်က Apple တနေရာဆိုပြီးတော့ဆွဲရတဲ့ချိန်မျိုးမှာဒီ Apple 2လေးကအင်မတန်အသုံးဝင်ပါတယ်ဟုတ်ကဲ့ပါအဲဆိုလို့ရှိရင် Apple 2ဘယ်လိုမျိုးယူရလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ Apple 2သူ့ရဲ့ key လေးကတော့ shift O ပါအဲ့ဒီ shift Apple 2လေးကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာဒီလိုပုံစံလေးမြင်တွေ့လာပါလိမ့်မယ်ဟုတ်ကဲ့ပါကျွန်မကဒီ Apple ကိုကျွန်မကနံပါတ်လက်မပတ်လဲခေါ်ထားတဲ့အတွက်သူ့နဲ့ပုံစံတူတဲ့နံလက်မပတ်လဲ Apple 2 နောက်ထပ်တစ်ခုကိုထပ်ခေါ်ချင်လို့ရှိရင်ကျွန်မတို့ဒီမှာ Apple 2ကိုယူပြီးတော့ကျွန်မတို့ order နဲ့တွဲပြီးတော့ click နဲ့ဆွဲလိုက်တဲ့အခါမှာသူနဲ့ကျွန်မတို့စတင်ပြီးတော့ file ခေါ်ထားတဲ့ site နဲ့အလျားအနံအားလုံးတူညီတဲ့ Apple နောက်ထပ်တစ်ခုကိုကျွန်မတို့order နဲ့ Apple ပေါင်းမြောက်များစွာကိုကျွန်တော်တို့ပွားလို့ရပါတယ်ဟုတ်ကဲ့ပါနောက်ထပ် Apple ရဲ့နောက်ထပ်လှုပ်ဆောင်ချက်တစ်ခုကတော့ကျွန်တော်တို့အကယ်၍ကျွန်တော်တို့ဒီ Apple ကိုခေါ်ထားတဲ့ Apple 2နဲ့မတူတဲ့တခြား Apple site ကိုခေါ်ချင်တဲ့အခါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ click ချပြီးတော့ drag ဆွဲလိုက်လို့ရှိရင်ကျွန်တော်တို့လိုချင်တဲ့ Apple အရွယ်အစားလေးတွေထွက်လာမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီလို Apple 2တွေခေါ်ပြီးတော့ကျွန်တော်တို့ design ပေါင်းမြောက်များစွာကိုဒီလို file ထဲမှာ screen တစ်ခုထဲမှာပဲကျွန်တော်တို့ design ပေါင်းများစွာတွေဆွဲလို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါကတော့ Apple 2ရဲ့လုံဆောင်ချက်နေပါကျွန်မနောက်တစ်ခေါက်ထပ်ပြောပါပါမယ် Apple 2ရဲ့ key လေးကတော့ shift O ပဲဖြစ်ပါတယ်ဟုတ်ကဲ့ပါအဲဆိုလို့ရှိရင်တော့ဒီ Apple 2လေးရဲ့လုံဆောင်ချက်လေးကိုတည်သွားပြီလို့ထင်ပါတယ်ဟုတ်ကဲ့နောက်ထပ်ကျွန်မထပ်ပြီးလေးကတော့Adobe Illustrator မှာအင်မတန်မှအသုံးဝင်တဲ့ပန်တူးဆိုတာလေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါပန်တူးကကျွန်တော်တို့ဘယ်လိုနေရာတွေမှာအသုံးပြုလဲဆိုလို့ရှိရင်ကျွန်တော်တို့ဥပမာသူများဆွဲထားပြီးသားဒီလိုပုံစံလေးတွေကတုတ်လေးတွေကိုကျွန်တော်တို့ line ပြန်ကောက်တဲ့အခါ line ပြန်ကောက်ပြီးတော့ကျွန်တော်တို့တခြားအယောင်တွေဖြည့်တဲ့အခါ design combination တွေလုပ်တဲ့အခါမျိုးမှာပန်တူးကအင်မတန်မှအသုံးဝင်ပါတယ်ဟုတ်ကဲ့ပါပုံဆွဲတဲ့နေရာမှာလည်းအင်မတန်မှအသုံးဝင်ပါတယ် Adobe Illustrator မှာတော့ပန်တူးကိုကျွန်တော်တို့ဒီပုံဆွဲတဲ့နေရာမှာလားများတော့အပြင်သုံးကြတာဖြစ်ပါတယ်ပန်တူးကိုကြွကြွကြည့်သုံးသပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ design ပေါင်းများများစွာဖန်တီးလို့ရပါတယ် Vector portrait တွေဆွဲတာတွေကျွန်တော်တို့တခြားတော့ design တွေဆွဲတဲ့အခါမှာလည်းဒီပန်တူးကအင်မတန်မှအသုံးဝင်ပါတယ်ဟုတ်ကဲ့ပါပန်တူးသူ့ရဲ့ short key လေးကတော့ P ဖြစ်ပါတယ်ဟုတ်ကဲ့ပန်တူးလေးကိုတစ်ချက်နှိပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာကျွန်တော်တို့ပန်တူးကိုဒီမျိုးဖိပြီးတော့ဒီလို dress ဆွဲလိုက်တဲ့အခါမှာသူက handle တူတစ်ဖက်တစ်ချက်ထွက်လာမှာဖြစ်ပါတယ်ဒီလိုတက်ဆွဲလိုက်တဲ့အခါကိုတွားရလမ်းကြောင်းတွေ handle တူတစ်ဖက်တစ်ချက်ထွက်လာမှာဖြစ်ပါတယ်ကျွန်တော်တို့အကွေအကောက်ဆိုလို့ရှိရင်ကိုယ့်ရဲ့လက်ပုံမှာမူတည်ပြီးတော့ကျွန်တော်တို့ design တွေပုံမှာမူတည်ပြီးတော့အကွေအကောက်တွေဖန်တီးလို့ရပါတယ်ဒီမှာပါဒီလိုဆွဲလိုက်တဲ့အခါမှာ handle တူးလေးတွေကိုကျွန်တော်တို့ဥမာပြန်ပြီးတော့ design ပြန်ပြင်ချင်တဲ့အခါမှာကျွန်တော်တို့ဒီဟာလေးကို order လေးနဲ့ဖြည့်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့ရွှေ့လျားလို့ရပါတယ် order လေးနဲ့ဖြည့်ပြီးတော့ကျွန်တော်တို့ဒီ line လေးတွေကိုအားလုံးပြန်ပြီးတော့ရွေ့သွားလို့ရပါတယ်ကဲပါဒါကတော့ပန်တူရဲ့အလုံးလုံးပုံအလုံးလုံးကြီးပဲဖြစ်ပါတယ်ဟုတ်ကဲ့ပါနောက်ထပ်ပန်တူကကျွန်တော်တို့ဒီမှာကဲရေးကျွန်တော်တို့ကဒီတောင်းလေးတွေကိုကျွန်တော်တို့ကအလုံးမဟုတ်ဘူးကျွန်တော်တို့တခြားတော့အချွန်လေးတွေလှုပ်ချင်တယ်ဆိုလို့ရှိရင်ပန်တူယူလိုက်ပြီးတော့ကျွန်တော်တို့ဒီလိုစထောက်တဲ့အခါမှာကျွန်တော်တို့မဆွဲတော့ဘဲနဲ့ဒီလို click တစ်ချက်လေးပဲထောက်လိုက်ပါဒါဆို point ပေါ်လာမှာဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့ click တစ်ချက်ထောက်လိုက်တဲ့အခါမှာဒီလိုမြင်ဖြောင်းလေးဖြစ်နောက်ထပ် click ထပ်ချလိုက်တဲ့အခါမှာကျွန်တော်တို့ဒီမှာထိတ်မှာချွန်နဲ့ပုံတံဖြစ်ရှိတဲ့ပတ်လမ်းကြောင်းလေးကိုသူကလှုပ်ဆောင်ပေးသွားမှာဖြစ်ပါတယ်ပြီးကျွန်တော်တို့ကလုံးချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ထောက်လိုက်တဲ့ဟာလေးကိုဒီလိုမျိုးလေးဆွဲလိုက်တဲ့အခါမှာကျွန်တော်တို့လိုသလိုပုံသွင်းလို့ရပါတယ်ဒါကတော့ပန်တူးလေးရဲ့အလုံးလုံးပုံအလုံးလုံးလေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါနောက်ထပ်ကျွန်တော်တို့ပန်တူးကိုကျွန်မဒီမှာ stone နဲ့ဆွဲထားတဲ့အတွက်ကျွန်မနောက်ထပ်သူ့ရဲ့ stone နဲ့ပေါင်းပြီးတော့ထူးခြားချက်လေးတွေဘယ်လိုမျိုးလုပ်လို့ရလဲဆိုတော့ကျွန်မတစ်ချက်ပြောပြပေးပါမယ်
ဟုတ်ကဲ့ပါကျမတို့ပန်တူးနဲ့ကျမတို့ဥပမာလေးလို့ကိုလေးဒီဇိုင်းဆွဲလိုက်ပါမယ်ကြည့်ပေါ့ကိုလေးဒီဇိုင်းဆွဲပြီးတော့ကျမဒီဆွဲထားတဲ့ဟာလေးကိုဆက်လက်မှတ်လိုက်မယ်မှတ်လိုက်ပြီးတော့ကျမဒီမှာ stroke ရဲ့2ရဲ့ stroke 2လေးကိုကျမ7လောက်ထိထားလိုက်ပါမယ်အခုကျမဒီမှာပြထားတာသူကဒီမှာနောက်တစ်တောင်းလုံးကချွန်တောင်းတစ်တောင်းလုံးကဒီလိုမျိုးလေးဖြစ်နေတာဖြစ်တွေ့ရပါလိမ့်မယ်ဒီတောင်းကိုကြကျမတို့တစ်ဖက်တစ်ချက်စီချွန်ချင်တယ်ဆိုလို့ရှိရင်ကျမတို့ဒီမှာ stroke ဆိုတာလေးကိုနှိပ်လိုက်ပါ stroke ဆိုတာလေးကိုနှိပ်လိုက်တဲ့အခါမှာဒီမှာဒီဟာလေးကိုယူလိုက်လို့ရှိရင်ကျမတို့ဒီမှာတောင်းအလုံးလေးကိုရမှာဖြစ်ပြီးတော့ကျမတို့ဒါလေးကိုယူလိုက်လို့ရှိရင်ကျမတို့ခုနဆွဲထားတဲ့ပုံစံတိုင်းရလာမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီမှာကျမတို့လိုရင်ပုံစံကိုအမျိုးမျိုးတွားပြောင်းလို့ရမှာဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ကျမတို့ဒီမှာ uniform ဆိုတာလေးရှိပါတယ် uniform ကိုကျမတို့ click လိုက်တဲ့အခါမှာ uniform ကိုကျမတို့ click လိုက်တဲ့အခါမှာဒီမှာကျမတို့ဒီဟာလေးကို click လိုက်တဲ့အခါမှာကျမတို့ဒီမှာတစ်ဖက်တောင်းတစ်ဖက်တစ်ချက်စီခြုံတဲ့ပုံစံမျိုးလေးရလာမှာဖြစ်ပါတယ်ဒီမှာကျမတို့တစ်ဖက်ကိုအပိတ်တစ်ဖက်ကိုအချုံလုံးရှင်နေဆိုလို့ရှိရင်လည်းဒီလိုမျိုးလေးတွေကျမတို့ဆွဲလို့ရပါတယ်ဖန်တီးလို့ရပါတယ်ဒီမှာ uniform မျိုးစုံအများကြီးရှိပါတယ်ဟုတ်ကဲ့ဒါကတော့ကျမတို့ပန်တူးနဲ့ဆွဲတဲ့ခါမှာဥပမာကျမတို့ဒီမှာမျက်ခုံလေးဆိုလို့ရှိရင်ဒီလိုတစ်ဖက်တစ်ချက်စီခြုံလာလေးဖြစ်တဲ့အတွက်ကျမဒါလေးရွေးလိုက်တဲ့ခါဒီမှာမျက်ခုံလေးလိုပုံစံမျိုးလေးတွေရလာမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုလို့ရှိရင်ပန်တူးနဲ့ stroke ရဲ့ control မှာပါတဲ့ဟာလေးတွေကိုနားလဲတဘောပေါက်သွားပြီလို့ထင်ပါတယ်ဟုတ်ကဲ့ပါဒီမှာကျမတို့အကယ်၍ color တွေပြောင်းချင်တယ်ဆိုရင်ဒီမှာတော့ပြောင်းလို့လည်းရပါတယ်ဒါမှမဟုတ်လည်းဒီအောက်မှာdouble click နှိပ်လိုက်တဲ့အခါ color box ကြီးကြာလိုက်ရင်ကိုလိုရင်ကိုပြောင်းချင်တဲ့အရောင်လေးတွေကိုကျမတို့တွားပြီးတော့ပြောင်းလို့ရပါတယ်ဟုတ်ကဲ့ပါဒါကပန်တူးလေးရဲ့အလုံးလုံးပုံရဲ့ဒီ control bar မှာပါတယ်သူရဲ့ဟာလေးတွေရဲ့အလုံးလုံးပုံလေးတွေဖြစ်ပါတယ်သူရဲ့အလုံးလုံးပုံလေးတွေကိုပြောပြပေးတာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျမတို့ပန်တူးရဲ့အလုံးလုံးပုံလေးတွေကိုနားလည်သွားပြီလို့ထင်ပါတယ်ဟုတ်ကဲ့ပါနောက်ထပ်ကျွန်မထပ်ပြောပြပေးမယ့် tool list ကတော့ add anchor point ပဲဖြစ်ပါတယ် add anchor point ကကျွန်မတို့ဘယ်လိုနေရာတွေမှာအသုံးပြုလဲဆိုလို့ရှိရင်ကျွန်မပြပေးပါမယ်ကျွန်မ shape လေးတစ်ခုဆွဲလိုက်မယ်ဟုတ်ကဲ့ add anchor point ဒီမှာကျွန်မတို့ဒီ direct selection tool နဲ့ကျွန်မတို့ click လိုက်တဲ့အခါမှာကျွန်မတို့ဒီပုံမှာ point ကအလုံးပေါင်း1 2 3 4 5 6 6 point ဖြစ်နေမှာဖြစ်ပါတယ်ဒီ6 point ကိုပဲကျမတို့ရွှေ့လာနိုင်ပါတယ်အကယ်ကျမတို့က6 point မလို့ချင်ဘူး9 point လို့ချင်တယ်ဆိုလို့ရှိရင်ဒီမှာ add anchor point ဆိုတဲ့ဟာလေးကိုကျမတို့ click လိုက်ပါ click ပြီးတော့ဒီပတ်လမ်းကြောင်းမှာတော့ထောက်လိုက်တဲ့အခါမှာကျမတို့ဒီမှာ point တစ် point ထပ်ပြီးတော့ထည့်တိုးရတာမြင်တွေ့ရပါလိမ့်မယ်အဲဆိုလို့ရှိရင်ကျမတို့ point ကအလုံးပေါင်း9 point ဖြစ်သွားပြီးတော့ကျမတို့ရွှေ့လာခြင်းတဲ့အခါလို့ရှိရင် direct selection tool လေးကိုယူပြီးတော့ကျွန်တော် double click နဲ့ပြီးတော့ဒီမျိုး point လေးတွေရွှေ့ရလို့ရပါတယ်ဒါကတော့ add anchor point ရဲ့အလုပ်လုပ်ပုံအလုပ်နည်းပါကျွန်တော်တို့ point တွေပေါင်းများစွာကိုထည့်ပြီးတော့ကျွန်တော်တို့ design လေးတွေဖန်တီးလို့ရပါတယ်ဒါ add anchor point ရဲ့အလုပ်လုပ်ပုံအလုပ်နည်းပါသူနဲ့ဆန့်ကျင်ဘက် delete anchor point ကတော့ကျွန်တော်တို့ point တွေကိုဖြတ်တောက်တာပဲဖြစ်ပါတယ်ကျွန်တော်တို့ဖြတ်ချင်တဲ့ဥပမာဒီ point လေးကိုကျွန်တော်တို့ဖြတ်ချင်တယ်ဆိုရင် click နှိပ်လိုက်တဲ့အခါမှာ point ပြတ်သွားမှာဖြစ်ပါတယ်ကျွန်တော်တို့ဖြတ်ချင်တဲ့ point တွေအားလုံးကိုကျွန်တော်တို့ဖြတ်ထုတ်လိုက်လို့ရပါတယ်ဟုတ်ကဲ့ပါဒါကတော့ပန်တူးအုပ်စုမှာပါဝင်တဲ့ point လေးတွေရဲ့အလုံးလုံးပုံအလုံးလုံးနီလေးတွေပဲဖြစ်ပါတယ်အားလုံးနားလည်တော့ပေါင်းမယ်လို့ထင်ပါတယ်ကျွန်တော် channel လေးကိုလည်း like subscribe နဲ့ခေါင်းလောင်းဘတ်တန်လေးကိုနှိပ်ထားပြီးတော့အားပေးပေးပါအောင်ဗျာအားလုံးကျေးဇူးတင်ပါတယ်ဗျာ